ခြေသူပြားကြီးတက်ပါတယ်ကျွန်တော်တို့မြမသံလေးနဲ့အိမ်လေးရဖြိုးပေးခြင်းလို့ဒီ season လေးကိုထည့်တာပါကျွန်တော်ပထမဆုံးပြည့်တဲ့ကြီးကိုဘုမသံတပုတ်နဲ့ဖြိုးပေးခြင်းတာတော့ကျွန်တော်ရဲ့ခြေသူများရဲ့တယောက်ဖြစ်တဲ့ကျွန်တော်ရဲ့အမကြီးခင်တတာထွန်းနဲ့အတူတူရန်ကုန်သူဆိုတဲ့သချင်းလေးကိုဖြိုးပေးပါမယ်ခင်ဗျာနားဆင်ကြည့်ပါMama, we're going to call her me.
တင်ပါတယ်